ကိုဆုံးချိန်မှာစကားလေးတွေတီတီတောင်းပြောမဝအောင်ဖြစ်ရသည်နေမျက်နှာကြည့်ပြီးချွဲနွယ်တဲ့ဘဝမှာအလုံးကိုမေးလိုက်ပြီးရင်မပြောဆုံးမကြည့်တာရလိုက်မောပြီးမေရဲ့အဲ့ဒါလောက်တောင်ချစ်ရသည်ပြန်လာပြီဆိုတွေ့ရတာတွေကိုစဉ်းစားကပြုံးရသည်နောက်ရှက်နေသူမြေဆွေလာနေမျက်နှာဘယ်ထဲမှာဆုံးမပြီးဒီသူကြောင့်တွေ့ရတကယ်ကိုစားချင်မရပြီမောင်ရဲ့အဲ့တလောက်တောင်ချစ်ရသည်အိမ်ဆက်တဲ့ချိန်လေးအိမ်မက်တဲ့ကြည့်အောင်ပြုံးလေးနဲ့လေလာပြန်သည်အိမ်ကြီးရတော့ပါဘူးချစ်ယူလေးညိုလာရင်ခုန်ကန်အောင်မြန်ကုန်သည်မမဒီမှာပဲအစိုးကြီးပြင်ပြီးတော့ကြောက်သွားခြင်းလုံးလာပြီသိတွေ့ချက်မောင်ပြုံးနှလုံးသားရဲ့ဤစရာ